ဟောင်ကောင်ကနေထွက်ပြေးခွလုံသူတွေကိုအကူအညီပေးမယ့်ထိုင်ဝမ်အစိုးရရဲ့စီစဉ်မှုကိုတရုတ်နိုင်ငံကရှုံချလိုက်တယ်လို့သိရပါဗျ။စွဘုံကြောင့်သူတွေကိုအကာအကွယ်ပေးပြီးလက်သင်ခံထားတဲ့လောက်ရဟာဟောင်ကောင်ရဲ့အရေးကိစ္စကိုဂျောင်းဝေနှောက်ရမှုဖြစ်ကြောင်းနဲ့အဲ့ဒီလိုလွှတ်ဆောင်ထားခြင်းကြောင့်ထိုင်ဝမ်ပြည်သူတွေတာထိကင်းနေတာကြောင့်မှဖြစ်တယ်လို့လည်းတိဟိုအစိုးရကပြောပါဗျ။ အမျိုးသားလွန်ကြုံ၏ဥပဒေအသိပြဋ္ဌာန်းမဲ့အစီအစဉ်အပါအဝင်ဗြိတိန်ကိုလိုနီဟောင်ကောင်ကိုတရုတ်အစိုးရကတင်းဆတ်မှုတွေကြောင့်ဟောင်ကောင်ကလည်းဆွန့်ခွာဖို့ပြင်ဆင်နေသူတွေကိုကူညီပေးဖို့အတွက်ဌာနတစ်ခုဖွဲ့လည်တော့မယ်လို့လည်းထိုင်ဝမ်အစိုးရကဇွန်လ18ရက်နေ့မှာပြောပါတယ် နောက်ပြင်တရနိုင်ငံစနစ်နဲ့မျိုးမှုဟာကကျင့်သုံးပေဆိုတဲ့သဘောတူညီချက်နဲ့ဟောင်ကောင်ကိုဗြိတိန်ခံကနေတရုတ်ဥဆုံးမှုအောက်ကိုပြန်လွှဲပြောင်းယူခဲ့တဲ့နေ့ဖြင့်ဇူလိုင်လ၁ရက်နေ့မှထိုင်ဝမ်စိုးရကအခွင့်အာဏာသိက်ကိုစတင်ဖွင့်လှစ်မှဖြစ်တယ်လို့သိရပါရယ်တရုတ်စိုးရရဲ့ထိုင်ဝမ်ရဲ့ဌာနကထိုင်ဝမ်ကျွန်းရဲ့ Democratic Progressive Party အနာပိုင်းရဲ့လှုပ်ရှားဟာဟောင်ကောင်အရေးမှာဝင်ရောက်ခြေလှယ်နေတဲ့နိုင်ငံရင်းအေဂျင်စီတစ်ခုဖြစ်ပြီး၎င်းတို့ရဲ့တည်ငိမ့်မှုနဲ့တရားဝါပြောင်းမှုကိုထိခိုက်အောင်လှုံ့ဆော်နေရ ဖြစ်တယ်လို့ဇွန်လ19ရက်နေ့နှောင်းပိုင်းမှာညညာချက်ထူဆောင်ထုတ်ပြန်ခဲ့ပါရယ်ဟောင်ကောင်မှာစူပူဆန္ဒပြခဲ့သူတွေနဲ့ဝယုံတုံးကအခြေအနေတွေဖြစ်အောင်လှုပ်ခဲ့သူတွေကိုထိုင်ဝမ်မှာလက်သင့်ခံပြီးခေလုံခွင့်ပြ매လုံရက်ဟောင်းထိုင်ဝမ်တီသူတွေကိုပဲစိုးစိုးသယောက်စိန်မှာဖြစ်တယ်လို့လဲအဲ့ဒီညညာချက်မှာဖော်ပြထားပါရယ်ဒါပြင်ဟောင်ကောင်နဲ့ထိုင်ဝမ်လှလခွင့်အတွက်လှောက်ရှားမှုတွေတနိုင်ရံစနစ်နှမျိုးမှုဟာရောက်ကိုခက်စီပိုးနဲ့တိုင်းပြည်ပြုတ်ခွဲအောင်လှုံဆောင်မှုโจပန်းမှုတွေဟာဘယ်တော့မှအထ မြောက်မာမဟုတ်ចောင်းကိုလည်းဖော်ပြထားတယ်လို့သိရပါဗျ။ဟောင်ကောင်မှာလာပေါင်းမြောက်ဆောင်အစိုးရစမ်းစင်စံတော်ပြပွဲတွေဖြစ်ပေါ်ခဲ့ပြီးနောက်ဟောင်ကောင်ကနေရွှေ့ပြောင်းလာသူတွေကိုထိုင်ဝမ်အစိုးရကလက်ခံကြိုဆိုခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့လကလည်းထိုင်ဝမ်တမရအဆိုင်အဝံဟောင်းတရုတ်အစိုးရရဲ့ဖိနှိမ်ချုပ်ချယ်မှုကြောင့်ဟောင်ကောင်ကနေဆွန့်ခွာလာတဲ့သူတွေကိုအကူအညီပေးတော့မှာဖြစ်ကြောင်းကြေညာပြခဲ့တယ်လို့သိရပါဗျ။